မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဒီတိမ်မျိုးတိမ်စစ်စင်ရေးချင်းညီနောင်အဖွဲ့ဝင်များဖိတ်ခေါ်ပါကပါဝင်တိုက်ခိုက်ရဲ့အသင်းရှိဟု CNN ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်ချင်းပြည်နယ်တိတိမ်မျိုးတိန်တိုက်ပွဲစစ်စင်ရေးဖော်ဆောင်မှုတွင်စစ်ရေးဖော်ဆောင်နေတဲ့ကာကွယ်တပ်ဖွဲ့များကဖိတ်ခေါ်ပါကစစ်ကူပေးပါဝင်တိုက်ခိုက်ရန်အသင့်ရှိနေကြောင်းချင်းမျိုးသားတပ်မတော် CNN ပြောရေးဆိုခွင့်ရှိသူစလိုက်ချန်နီကပြောပါရယ်တိတိမ်မျိုးရှိစစ်ကောင်စီတပ်များကိုမေလ26ရက်ညပိုင်းမှာချင်းပြည်နယ်တပ်ဖွဲ့ဝင်များဖြစ်တဲ့ပြည်သူ့ကာကွယ်တပ်မတော်ဆိုလန် PDF ဆိုလန်ချင်းမျိုးသားကာကွယ်တပ်ဖွဲ့ CNDF တို့ကဆင်နွှဲခဲ့ရာမေလ29ရက်မှာမြို့ပေါ်ရှိစစ်ကောင်စီတပ်ဆွဲရာနေရာနှစ်ခုကိုသိမ်းပိုက်နိုင်ခဲ့ပါရယ်တို့ရတွင်စစ်ကောင်စီကလေကြောင်းပစ်ကူဖြင့်မြို့ပေါ်ရှိနေအိမ်များကိုလိုက်လံမိရှုခဲ့ရာချင်းပြည်နယ်အဖွဲ့ဝင်များကစစ်ရေးဖော်ဆောင်မှုကိုမေလ29ရက်ညပိုင်းမှာစ၍ရပ်နားထားခဲ့ပါရယ်စစ်ကောင်စီကထို့သို့ပြန်လည်ပြီးကြည်သူလူထုနေအိမ်များကိုမိရှို့ခြင်းများရှုံချကြောင်းစလိုက်ထက်နီကပြောပြပါရယ်စစ်ကောင်စီအဲ့ဒီလိုလှုပ်လာမယ်ဆိုတာသိပြီးသားဟု၎င်းကဆိုပါရယ်တို့ပြင်ဒီတိန်မျိုးကိုအပြတ်သိမ်းနိုင်မှာကပုံမကောင်းမွန်ကြောင်းဒီတိန်သားမကချင်းပြည်နယ်တစ်ခုလုံးစစ်ကောင်စီကင်းစင်ရေးကိုလိုလား၍စည်ရေးပူပေါင်းဆောင်ရွက်ရန်အသင့်ရှိကြောင်းပြောပါရယ်သူတို့ဘက်ကကံလန်ပြီးလှုပ်လာရင်အမြဲတမ်းအစဉ်သိမ့်ပေါ့အတတ်နိုင်ဆုံးစစ်ကောင်စီကင်းစင်ရေးပူးပေါင်းလှုပ်ဆောင်ခြင်းမာတဲ့အသိအနေထားပါအခုလဲအဲ့ဒီနီးတစ်ဝိုက်မှာကျွန်တော်တို့အားလုံးရှိနေပါတယ်ဟုစလိုက်တန်နီကပြောပါတယ် CNN ရဲ့ပါဝင်ချင်းပြည်အစိုးရကာကွယ်ဝင်ကြီးဌာနလက်အောက်ရှိချင်းပူးပေါင်းတပ်ဖွဲ့များဟာမေလ18ရက်ကဒုံးစံမြို့ရှိစစ်ကောင်စီတပ်ကိုတိုက်ခတ်ရာတပည့်ကြာမှမြို့ကိုသိမ်းပိုက်နိုင်ခဲ့ပါတယ်စစ်ကောင်စီတပ်သား40ကျော်အရှင်ဖမ်းမိပြီးလက်နက်100ကျော်သိမ်းဆည်းရရှိခဲ့ပါတယ်လက်ရှိမှာပြည်သူလူထုများတွန်းဆံမျိုးဝင်ဘေးကင်းစွာနေထိုင်နိုင်ရေးဘိုင်းရှင်လေးရေးလှုပ်ဆောင်နေကြောင်း CNN တာဝန်ရှိသူကပြောပါရယ်။နောက်အုတ်ချုပ်ရေးပိုင်းကြတော့လေချင်းပြည်ကောင်စီချင်းပြည်အစိုးရရှိတော့ကျွန်တော်တို့မူအရာဒေသခံဖော်ဆောင်တဲ့အုတ်ချုပ်ရေးမျိုးကိုအတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ဝိုင်းဝန်းအကောင့်ထဲပို့ဖို့ဖြစ်ပါတယ်ဟုစလိုက်တန်နီကပြောကြားပါရယ်။ CNN ရဲ့ပါဝင်ချင်းပူပေါင်းတပ်ဖွဲ့ဟာတွန်းဆံရေးစွာလိုက်လင်းပြီးရီကော်ဒါမျိုးများကိုတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်တဖက်မှာလည်းချင်းဒေသကာကွယ်တပ်ဖွဲ့တချို့နဲ့စုဖွဲ့ထားတဲ့ချင်းညီနောင်တပ်ဖွဲ့များကကံပက်လက်မျိုးနဲ့ကျင်းတွင်းမျိုးကိုတိုက်ခိုက်သိမ်းပိုက်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြိုင်မျိုးနယ်ကိုင်းတော်မစာတင်ကျောင်းမှာရိတ်ခါရှာရန်ထွက်လာတဲ့စစ်သားများကိုတိုက်ခိုက်မှု2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မရွာစာတင်ကျောင်းမှာရိတ်ခါရှာရန်ထွက်လာသောအကြမ်းဖက်စစ်သားများကိုတိုက်ခတ်ရာစစ်သား2ဦးသေဆုံးခဲ့ကြောင်းရန်ဖို့ယူဂျီတပ်ဖွဲ့မှတရင်းနယ်ပြန်ကြားရေးတာဝန်ခံကိုပိန်ကပြောကြားပါရယ်မေလ29ရက်မနက်8နာရီခန့်ကမြိုင်မြို့နယ်ကိုင်းတော်မရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သား15ဦးဟာရိတ်ခါပြက်လက်နေသဖြင့်ပြည်သူပိုင်ပစ္စည်းများကိုခိုးယူရန်တောင်ဘက်ကိုထွက်ခွာလာစဉ်ပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့မှလက်နက်ငယ်များဖြင့်အနီးကပ်ပစ်ခတ်တိုက်ခတ်ရာအကြမ်းဖက်စစ်သား2ဦးကွဲချင်းအများပြားတန်ရာရကပြန်ဆုတ်ပြေးသွားကြောင်းသိရှိရပါတယ်။ရိတ်ခါပြက်နေလို့ပြည်သူပိုင်ပစ္စည်းတွေကိုခိုးဖို့တောင်ဘက်ကိုထွက်လာတာမီတာ40အကွာလောက်ကနေအနီးကပ်ပစ်ခတ်တိုက်ခိုက်နိုင်ခဲ့တဲ့အတွက်နှစ်ဦးသေတယ်။ကျန်တဲ့တန်ရာရတဲ့သူတွေလည်းအများပြားရှိတယ်။ဒေဆုံးတန်ရာရတဲ့ဆခါတွေကိုဆွဲပြီးဂိုင်းတော်မရွာဘက်ကိုပြန်ဆုတ်သွားတာထပ်တိုးဘလောက်လဲတော့မသိရသေးဘူးဟုရန်ဖို့ယူဂျီတပ်ဖွဲ့မှတရင်းနဲ့ပြန်ကြားရေးတာဝန်ခံကိုပိန်ကပြောပါရယ်အဆိုပါတိုက်ခိုက်မှုကိုပခုတ်ကူမျိုးနဲ့အခြေဆိုင်စုဖွဲ့မှုတိုင်ရင်တပ်ဖွဲ့အကွစ်ပီပန်ဒက်ဖန်ဖို့ပခုတ်ကူပီပန်ဒက်ဖန်ဖို့ PPD ရဲ့ပခုတ်ကူမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ရန်ဖို့ယူချီပခုတ်ကူမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တူရင်တရာပခုတ်ကူရန်ကပခုတ်ကူဟန်တာပခုတ်ကူအန်ဒါဂရောင်းဖို့စ်မြိုင်ပကဖတိုင်ရင်နေနဲ့ Justice Revolution Force တပ်ဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိအောင်မြင်ခဲ့ကြောင်းသိရပါတယ်ရန်ဖို့ယူဂျီတက်ဖွဲ့အနေနဲ့အကြမ်းဖက်စစ်ကောင်စီတပ်အမြင့်ပြည့်ချိန်မုံနိုင်ရဲ့အတွက်ယခုထက်ပိုမိုပြင်းထန်သောစီးရဲများဖော်ဆောင်နိုင်ရဲ့အဆုံးဖြတ်တင်းသဘုံမြင်နေမယ့်ကမ်ပိန်းကိုပြုလုပ်လျက်ရှိပြီးမိဘပြည်သူများအနေနဲ့ဝိုင်းဝန်းအားဖြင့်ကူညီပေးရန်မြစ်တာရက်ခံထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေဦးမြို့တွင်စစ်မှုထမ်းရန်ဖမ်းဆီးခံထားရတဲ့လူငယ်23ဦးထပ်မံထွက်ပြေးလွတ်မြောက်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေဦးမြို့အခြေခံပညာအထက်တန်းကျောင်းမှာစစ်မှုထမ်းရန်ဖမ်းဆီးခံထားရတဲ့လူငယ်23ဦးကိုထပ်မံထွက်ပြေးလွတ်မြောက်လာကြောင်းသတင်းရရှိပါရယ်။မေလ29ရက်မနက်9နာရီခွဲကရေဦးမြို့အားထကကျောင်းမှာစစ်မှုထမ်းရန်ဖမ်းဆီးခံထားရတဲ့လူငယ်များအနက်လူငယ်23ဦးဟာစစ်ကောင်စီတပ်နဲ့ပြူစောထီးများအလေငိုင်းမှာထွက်ပြေးလွတ်မြောက်လာ၍တွားရောက်ခေါ်ယူ
ပြောပါရယ်ထွက်လာပြီးတဲ့နောက်မှာသူတို့ကိုစစ်စစ်မေးမြန်းကြရှိတာမေးမြန်းပြီးတော့လွန်မြောက်နေမြေမှာရှိတဲ့သူတို့ရဲ့ဆွေမျိုးသားချင်းနေစီအကြောင်းအနံပြပါပြီးဟုရှေဘုခရအမတ်ဆက်လေးတရရဲ့တရရမှုကိုတစ်ပင်ကပြောပါရယ် ရေဦးအထက်ကကြောင်းတွေမှာဖန်စီခံထားရသူလူငယ်ရှေဦးကျန်းရှိနေကြောင်းသိရပါတယ်ရေဦးမျိုးအထက်ကကြောင်းမှာစစ်မှုထမ်းရန်ဖန်စီခံထားရတဲ့လူငယ်များထွက်ပြေးလွတ်မြောက်လာမှုမှာယခုချိန်ဟာ၃ချိန်မြောက်ဖြစ်ပါတယ်မေလ၁၄ရက်ကလည်းအဆိုပါကြောင်းကိုရှေဘုခရအမတ်ဆက်လေးတရင်ရေဦးပီဒီအမ်ရုံးဖြစ်ဘုံချတိုက်ခိုက်ခြင်းရှေဦးထွက်ပြေးလွတ်မြောက်ခဲ့ပါတယ်မေလ၉ရက်နေ့၁၀ရက်ကလည်းဖန်စ
ကျွန်တော်တို့ရဲ့ဆက်ကောင်စီတပ်ဟာမလ၁ငါစစ်မှုထမ်းရန်ပထမတုတ်အားရွေးချယ်၍စစ်တပ်နဲ့စပေးခဲ့ပြီးယခုခါအနေနဲ့ရရကဒုတိယတုတ်အတွက်စစ်မှုထမ်းစင်ခေါ်များစင်ခေါ်စာများကိုပေးပို့လျက်ရှိကြောင်းတင်ပြရှိပါရယ် ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဝိုင်းမော်မြို့နယ်နောင်စီပေါ်ရွာရှိစစ်ကောင်စီတပ်စခန်းကိုကရင်တင်ပိုက်ခဲ့ပြီးတခုရဲသာကြန့်ရှိတဲ့မျိုးဆောင်တပ်ခလာရ58ကိုဆက်လက်ထိုးစစ်ဆင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီတပ်ဆွဲထားတဲ့နောင်စီပေါ်ရွာစခန်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့KPDF ပူးပေါင်းတပ်ဖွဲ့များကယမန်နေ့မေလ28ရက်မနက်ပိုင်းမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးစခန်သိမ်းယူနိုင်ခဲ့ကြောင်းသိရှိရပါသည်။နောင်စီပေါ်ကိုမနေ့ကစတိုက်တာနိုင်ပိုင်းတွင်စခန်ရပါတယ်ဟုကချင်စစ်ရေးသတင်းရင်းမြစ်ကပြောကြားပါသည်။ထို့ပြင် KIA သည်ခလာရ58တွင်ကာကင်းစခန်းများကိုပုံမှုတိုးချဲ့ထားပြီးကာကင်းအဟောင်းများတွင်ပါအင်အား2000ချဲ့၍ခန်းစစ်ပြင်ထားကြောင်းစစ်ရေးသတင်းရင်းမြစ်ကပြောပါသည်။နောင်စီပေါ်ရွာမှာရှိတဲ့စစ်ကောင်စီရဲ့စခန်ကိုKIA နဲ့ပူးပေါင်းအဖွဲ့များကမေလ28ရက်မှာဝင်ရောက်တိုက်ခိုက်ပြီးစခန်သိမ်းယူနိုင်ခဲ့တယ်လို့သိရပါသည်။ထို့ပြင်ဝိုင်းမော်မြို့ပေါ်ရှိမြို့ဆောင်တပ်ခလာရ58ကိုလည်းထိုးစစ်ဆင်တိုက်ခ
ကာလာယ၅၈တိုအနက်ခမာယ၃၂၉မေလ၂၁ရက်မှာကရအိနဲ့ပူပေါင်းအဖွဲ့ကတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီးယခုကြန့်ရှိနေတဲ့ကာလာယ၅၈ကိုထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။ကာလာယ၅၈မှာကာကင်းစခန်းများကိုပုံမှုတိုးချဲ့ထားပြီးကာကင်းအဟောင်းများတွင်ပါအင်အားတိုးချဲ့၍ခန်းစစ်ပြင်ထားကြောင်းစီးရီးသတင်းရှင်းမြစ်ထံကသိရှိရပါတယ်။ ကာလာယ၅၈ရက်ဟာဝိုင်းမော်ကံပိုင်တီလန်ဝိုင်းမော်မြို့အနီးမှာတည်ရှိပြီးမြို့ဆောင်တပ်ဖြင့်အင်အားတိုးချဲ့ခန်းစစ်ပြင်ဆင်ထားတဲ့စခန်းတစ်ခုဖြစ်ကြောင်းလည်းသိရှိရပါတယ်။